Hello, ladies and gentlemen, gang sangha. My name is Juan Fukuro, again from santidigo.org. Tini tinga da sa biyo, chenoru wa Mr. Diploma un sa jame. Mr. Diploma un sa ma sa gin chenoru wa tinga da ne patate di di chati yu shin biyame. Pa jau Mr. lo ko le wa na. What is Mr.? Mr. sura ba re le. Okay. Era Mr. da M-E-A-N. Ta ja ro acronym lo ko la wo. Acronym to wa wo. Tu was lo me wo. Abbreviation ro ma tu. Mean go. Adat ar kudet fa na im. MEA means MGADA, MongoDB, MongoDB is a document database, document object to the database. Scalable. Okay, Express ka ja ga chano ro web application framework ku phit de tuwa ja ro node.js atwa ba no chano asa tu ho sa ba le ho php deployment ma so la ba lo ba ho tong lo ba no alo express ka le application framework ku phit de tuwa node.js paw ma alo lou da le no angular ja chano design framework design bio angular.js ne twae bi lo design framework nyon ne node.js ka ja ro server side javascript platform nyon ne ho bi no အဲ့တော့ကျွန်တော် delete ချက်နဲ့တွဲပြီးအလုပ်လုပ်သွားမယ် delete ချက်ကဘာလဲဆိုတော့ main ဆိုတဲ့ delete ချက်ပထမဆုံး m က mongodb ဒုတိယက express တတိယကကျတော့ angular structure node.js ပေါ့နော်အဲ့ဒီလေးလွာပေါ့တလွာနော်ဒီလေးလွာအလွာလိုက်တော့တော်နေသူရှိရနေနော်အလုပ်လုပ်ရမယ့်အစင်စင်နေရှိရအလုပ်လုပ်ရမယ့်အလွာရှိရ okay အဲ့ဒီလေးလွာကိုကျွန်တော်ပေါင်းပြီးတော့ main stack လို့ခေါ်ရနော်အဲ့တော့ main stack ဆိုတာ mongodb express.js angular node.js ပေါ့နော်မင်းချက်သာဘာလဲမိတ်ဆွေတည်သွားပြီအားလုံးက JavaScript based platform တွေပဲမင်းရော MongoDB ရော Express.js ကို Angular ရောနှုတ်ပေါ့အားလုံး JavaScript based တွေပဲလीနော် Okay အဲ့တော့ကျွန်တော် main stack ကဘယ်လိုအလုပ်လုပ်လဲဆိုတော့တစ်ချက်လောက်ကြည့်အောင်ပုံမှန်ဖြစ်ကျွန်တော် user ရဲ့ browser ရှိမယ် browser နဲ့ request လုပ်မယ် browser ပေါ်မှာကျွန်တော်တို့က AngularJS ကနေပြီးတော့ data တွေ rendering လုပ်မယ်ပြီးရင် Node.js ရှိမယ် server side မှာအဲ့တော့ Node.js ပေါ်မှာ run နေ Express.js ရှိမယ်ပြန် MongoDB ရှိမယ် database အတွက် user တယောက် browser ကနေပြီးတော့ browser ကိုကျွန်တော်တို့ဖွင့်ကြည့်လိုက်တာနဲ့ browser မှာ data တွေကို angular.js က rendering လုပ်ပေးမယ်သူမဟုတ်လိုအပ်တဲ့ data တွေကို angular routing system နေပြီးတော့ကျွန်တော် request line လုပ်နိုင်မယ်ဟုတ်ပြီနော် angular service ကနေ request line လုပ်မယ်အဲ့ဒီ request က server side ဖြစ်တဲ့ node.js ကိုရောက်မယ်ဒီ node.js ကိုနော်အဲ့ node.js ကလည်း2နဲ့တွဲပြီးတော့ run မယ် 2 framework ဖြစ်တဲ့ server side framework ဖြစ်တဲ့ javascript framework express.js နဲ့တွဲပြီးတော့အလုပ်လုပ်မယ်လိုအပ်ရင် data query ဖမ်းပြီးမယ် data query ဖမ်းပြီးမယ်ပြီးတော့ရလာတဲ့ data တွေကို return ပြန်ပေးမယ်ဟုတ်ပြီနော် express ကနေ node စီရောက်မယ် node ကနေမှ angular ကိုပြန်ရောက်မယ် angular ကမှ browser ကိုမှ rendering လုပ်ပြီးတော့ database က data တွေကိုပြန်လဲပေါ်ပြမယ်ဒါ main stack အလုပ်လုပ်တဲ့ stack တွေအလွာတွေလीနော်အခု angular အလွာ node.js အလွာ express.js အလွာmongodb အလွာတွေနော်ဒီ stack clear တွေနဲ့တွဲပြီးတော့ဗာလေ node.js ကဟုတ်ပါလေ main stack ကအလုပ်လုပ်သွားတယ်အားလုံးကတော့မိတ်ဆွေမြင်နေတာမဲ့ angular မှာမှနောက်မှာ js တဲ့နော်အဲ့လိုပဲ node နောက်မှာမှ js တဲ့ express နောက်မှာမှ js တဲ့ mongodb ကလည်း mongo.js ရှိပြီးသားတယ်နော်အားလုံးက javascript platform ပဲနော် okay အဲ့တော့နောက်တစ်ဆင့်ကျွန်တော်တို့တွေ့မယ်ဘာလို့ main stack ကိုသုံးရမှာလဲကျွန်တော်တို့ကအဲ့နံပါတ်1ချက်ကကျွန်တော်လုပ်ငန်းခွင့်အနေနဲ့ကြည့်ကြည့်မယ်လုပ်ငန်းခွင့်အနေနဲ့ဆို website တစ်ခုကိုရေးဖို့ဆိုရင်ကျွန်တော်တို့က front end ရှိမယ် back end ရှိမယ် front end မှာ web designer ရေးတယ် back end မှာ web developer ဥမာဆိုကြပါဆိုကျွန်တော် front end အတွက်ဆိုရင်ကျွန်တော် html css ပြီးရင် html css ဆို html 5 css 3ပါပြီเนาะပြီးရင် javascript jquery အဲ့ဒါနဲ့ပေါင်းမယ်ပြီးတော့ bootstrap 4လို့ပေါင်းမယ်ဆိုရင်တော့လည်းတုံးပါဘောเนาะ bootstrap 4ပြီးရင် last to sass to နဲ့တွဲပြီးတော့ designer အလုပ်လုပ်တယ်အမှ developer ကကျွန်တော်က g2e ပေါ့เนาะG2E နဲ့ WhatsApp backend ကို develop လုပ်ပေးတယ် G2E တို့ Hibernate တို့ Spring Framework တို့စသဖြင့်တွဲမှာပေါ့ SIMBA ကနဲ့ developer ကလည်းသူနှစ်တက်ဗာရန်ရနဲ့ backend ကို develop လုပ်ပေးတယ်အဲ့တော့အနည်းဆုံးတော့ website တစ်ခုကိုဆွဲဖို့တော့ကျွန်တော် backend front end designer နဲ့ backend developer ဆိုပြီးရနှစ်ပိုင်းလုပ်မှာပေါ့เนาะဒီကောင်ကတော့ client side ဒီကောင်ကတော့ server side မှာတွဲအကြီးတယ်ပေါ့ဟုတ်ပြီเนาะ client side နဲ့ server side လို့ခေါ်တယ် front end နဲ့ backend လို့ခေါ်တယ် major SIMBA လို့ခေါ်ပါအဲ့ဒီမှာမှကျွန်တော်တို့ကအခုကျွန်တော်တို့ main stack နဲ့ deploy လုပ်တော့မယ်ဆိုရင်ကြတော့ထူးခြားချက်က website တစ်ခုဖြစ်ဖို့အတွက်သူလဲ front end နဲ့ back end တော့လိုတယ်
နာမည် front end က back end ကဘာတရက်ကိုယ်လွဲတရားမလို့ဒီမှာဆိုဆုံးအဲ့ဒီအချိန်မှာ CI bla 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 ပေါ့ဗျာဒီမှာဆိုကျွန်တော်က hibernate လို့ G2E မှာ G2E hibernate ဆိုပြီးတော့ Java web server Java web page လာ GSP ဆိုပြီးတော့ Java server page GSP ပြီးမှမှာ hibernate database အေးကို object relational model ဖြစ်တဲ့ hibernate ပေါ့ဗျာ relational model hibernate ကိုသုံးပြီးအလုပ်လုပ်မယ်စားဖြစ်အများကြီးရှိတယ်เนาะအများကြီးရှိမှာမှာနှစ်ပိုင်းအတိအကျခွဲနှစ်ပိုင်းကွဲသွားတယ်เนาะဒီမှာလဲကျွန်တော် JavaScript develop website တခု develop လုပ်နေနှစ်ပိုင်းကွဲတာ front end back end ဒါပေမဲ့ဘာလဲရက်ကကြတော့ client side ကို server side ကိုအားလုံးက JavaScript ပဲသုံးသွားတာတိတဲ့ဘာလဲကြီးတခုကိုကျွန်တော်က learning curve deep ဖြစ်တဲ့ဘာလဲကြီးတခု Java G2E ဆို learning curve က shape deep ဖြစ်တယ်ရော learning curve ကဘယ်လိုလဲတော်တော်လေးနက်တယ်ရောနောက် OPHP တဲ့အစားအောင်းများစွာလေးနက်တယ်အဲ့ဒါเนาะအဲ့တော့ကျွန်တော်ကရခင်ရဆိုရင်ကျွန်တော်က designer ဘာလဲရည်အများကြီးနဲ့တခု developer ဘာလဲမတူညီတဲ့ designer နဲ့မတူတဲ့ဘာလဲရည်အများကြီးနဲ့အလုပ်လုပ်ရတယ်နော်အခုတော့ကျွန်တော်က front end နဲ့ back end ကို javascript ပဲအသုံးပြုပြီးတော့ကျွန်တော်အလုပ်လုပ်လို့ရပါတယ်ဒီတော့ community ရဲ့ရွေးချယ်မှုကဘာဖြစ်သွားလဲဒီမှာလဲ javascript တယောက်ဒီတယောက်ကပဲဒါကိုလဲ develop လုပ်လို့ရတယ် back end နဲ့ front end အဲ့နှစ်ခုပေါင်းမှကျွန်တော်က developer တယောက်ပဲလုပ်ရတယ်ဟုတ်တယ်နော်ဒီမှာကျတော့ကျွန်တော်မဖြစ်မနေ developer designer တယောက် developer တယောက်ဆိုရင်နှစ်ခုခွဲထွက်သွားတယ်တကွနော်ဒါတော့လုပ်ငန်းလူဝချက်နဲ့ကြည့်မယ်ဆိုရင်ဒါကကျွန်တော်ဈေးနှုန်းတက်တာစီရယ်ပေါ့နော်ဒီမှာနှစ်ယောက်ကိုမှကျွန်တော်နှစ်သိန်းပေးခဲ့တယောက်တစ်သိန်းစီနဲ့ဆိုဒီမှာတော့တယောက်ထဲကိုသိန်းခွဲပေး developer လည်းပြောတယ်အလုပ်လုပ်ရတာလည်းဘာလဲတခုတည်းနဲ့ dedicate လုပ်ပြီးအလုပ်လုပ်ရတာပြောဖို့ကောင်းတယ်နော်အဲ့တော့နောက်တစ်ချက်ကကျွန်တော် one mean step မှာ dedicate only one subject အရင်ကလိုကျွန်တော်တို့ကဟို server side မှာဆို G2E တို့ Python ရဲ့ဒီ jam go တို့core fusion တို့ကျူစားဖြစ်ကျွန်တော်ရှုပ်နေကြမလို့တော့ဘူးလीเนาะအခုကဘာလာရဲ့ရှုပ်တာပေါ့ဗျာเนาะ subject တွေအများကြီးပါတယ်ဘေးဘာလာရဲ့ဥပမာ design မှာတော့ html ဆီရဲ့ပေါ့ဗျာเนาะဟော deploy ရောက်လာတော့ကျွန်တော်ဟိုဆိုတာ python ရဲ့ django ကိုတော့တော့တယ်တပါဆိုလဲဒီ python ကိုပြန်ပြီးကျွမ်းကျင်အောင်လေ့လာရတယ် g2e တုံးတဲ့တပါဆိုလဲ java ကိုကျွမ်းကျင်အောင်လေ့လာရလို့ဟို java server page တွေကိုလည်းကောင်းကောင်းအလုပ်လုပ်တောင်းလေ့လာရတယ်เนาะပြီးတော့ database နဲ့ချိတ်ဆက်ဖို့ဘယ် mechanism သုံးလဲ relational database လို့ relational object model ဖြစ်တဲ့hibernate ကိုတောင်းပါလား spring framework ကိုတောင်းပါလားစားပြဘာရရဲ့နဲ့ရှုပ်ပတ်တပြီးရှုပ်သွားဒါပေမဲ့ကျွန်တော် main step မှာကျတော့ဘာကောင်းလဲဆိုတော့ dedicated only on one subject javascript လာတာ javascript ပဲကျန်တာမြင်အာရုံများနေကြမလို့ဘူးဆိုပြီးဖြစ်သွားတယ်နော်အဲ့တော့ dedicated on only one subject subject တခုတွေမှာကျွန်တော်တို့အာရုံ cycle ရှိသွားတယ်အဲ့ဘာရရဲ့ကိုပိုလဲတော်လာတယ်လို့အဲ့ဘာရရဲ့နဲ့ပဲကျွန်တော်ကဟို resource အလုံး rich ဖြစ်အောင်တိစောက်လို့ရတယ်နော်ပြ easy to learn တဲ့ javascript ဘာတွေက mix လို့တည်ပြီးသားပဲတအားလွယ်ရပါလေရလေနော်တခုတော့ရှိရပြ javascript ကတော့ဟိုစလာကလေးဟို prototype programming language အနေနဲ့လာတာလေနော် object oriented လဲ feature လဲမရှိဟိုမရှိဘူးမဟုတ်လေ object prototype ကမှ object oriented ခုနောက်ပိုင်း exe တို့ ECM script finances မှာပြောင်းနေပြီလေဒါတွေက mix လို့ကျွန်တော် node.js မှာတင်ပြီးပြီးသွားတယ်နော်အပြုတ်ပြပြီးသွားပြီအဲ့တော့ဟိုဥသာ object oriented feature တော့ပါလာပြီလေနော်အမေဟိုစလိုက်လာတဲ့လူတွေအတွက်ကြောင့် object oriented feature ဖြစ်တဲ့ ECM 5.1 to system ကိုမလေ့လာဘူးလေသူကဟိုကျွန်တော်တို့ပုံမှန် javascript ကိုပဲတော့လေ့လာအဲ့ဒါတွေက prototype object ဖြစ်တဲ့အတွက်ကြောင့်လေ့လာနည်းနည်းခက်တယ်ဖြစ်နေတယ်လုံးဝမသိတဲ့လူအနေနဲ့တူဖို့မိတ်ဆွေတခြား programming ဘာတွေကတခုဖြစ်တဲ့ python တို့ java တို့ကနေလာတယ်ဆိုရင်တော့ဒီ javascript အားလွယ်တဲ့ဘာတွေရည်လေနော်okay အဲ့တော့ပြီးတော့ကျွန်တော် first data runner နဲ့ data runner လို့လောက်တာတအားမြန်တယ်ကျွန်တော် document object လေးဖြစ်တော့ကျွန်တော် json object နဲ့ပဲ ec အလုပ်လုပ်သွားအသေးအမြန်လုံးနေနော် okay ပြီးတော့ job opportunity ကျွန်တော်အဆုံးကပြောပြီးတဲ့အတိုင်းပဲတော့လုပ်ငန်းခွင့်ရလဲမြန်မာနိုင်ငံမှာတော့ကျွန်တော်ကဘာဖြစ်လာလဲမသိဘူးကုမ္ပဏီတွေပြောင်းလဲဖို့စိုးရိမ်လာလားမတက်ဖက်မတက်တာလားမသိဘူးဟိုမြန်မာနိုင်ငံမှာတော့တိတ်ပြီးတော့ကျွန်တော်တို့ဟိုနှုတ်တော့ js အနှစ်တာတော့မခံစားမိကြတယ်ဒါပေမဲ့နိုင်ငံခြားမှာတော့အသေးရောအတန်ရောခံစားမိနေပြီနော်အဲ့ better language better language ဆိုတာမိတ်ဆွေသိရတာပဲဟိုကြီးရတာလည်းလွယ်မယ်ကျွန်တော်ဟိုဆုံးအောင်လို့ scalable ဖြစ်တဲ့ robust ဖြစ်တဲ့ language တွေနဲ့ကျွန်တော်သုံးပြီးကြီးရတယ်နော်အခုဆိုကျွန်တော် angular js ဆိုရင်ဟို google ကိုယ်တိုင်အောင်စပြီးတော့ hybrid application တွေကို angular js နဲ့ရေးဖို့ဆိုပြီးတော့ဟို android application တွေကို angular js နဲ့ရေးခိုင်းတာလေအတင်းဆွဲဆောင်အောင်လားအဲ့တော့တအားဟိုမှရောမိတ်ဆွေ application တွေဖြစ်ထုံမလားဒီ angular js နဲ့ကျွန်တော်တို့ ionic library နဲ့တွဲပြီးရောပဲထုံမလားမခုရောဘာနဲ့တွဲပြီးရော application တွေထုံမလား easy ဖြစ်သွားရင်ကျွန်တော် what technology နဲ့ application တွေကို what မြန်အောင်ရေးလို့ရပြီအရင်ကတော့မိတ်ဆွေတွေ့ဦးမှာပေါ့ဟို jQuery mobile တို့ပါဆိုတာအဲ့အလကားအောင်ဟို rendering ကလည်းညံရုပ်ကလည်းစိုးရိမ်ရတယ်နော်အခုတော့ပဲကျွန်တော် ionic တို့ionic နဲ့ angular တွဲတာတို့ coroba နဲ့ angular တွဲပြီးအလုပ်လုပ်တာဆို share mian နဲ့လုံးဝ application တခုကိုပို့နေရတဲ့အတိုင်းပဲကျွန်တော် web one web based application ရလေနော် hybrid application ပေါ့ဗျာနော်
Okay, ito. Di tingkat na series itu cakap macam jenaruh apa awal ni lah, awak mana? Elah, lejar jenaruh cecah siapa ni ni, na. Cuma mesuruh Node JS leh tembi UI, di dalam series ini ni, na. Kalau buat Angular JS kula di dalam series ini ni tembi UI, mesuruh beli lah ada usulan ni, jadi beli video dua lagi cakap, beli dua lagi leh sebab jenaruh jenaruh yang sensitif itu atau awak dua lagi, up, sensitif itu atau dua lagi yang dia, ah www dua ten leh tu na. sentitu.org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 
ဒါကျွန်တော်စံတတိကိုတော့ website မှာအမှကျွန်တော်အမိတ်ဆွေတို့ဒီ online course ထဲမှာလေအဲ့မှာ node.js ရဲ့ angular.js ကိုတိတက်တင်ပြီးွားပြီအဲ့ main step မှာကျွန်တော် node နဲ့ angular အကြောင်းကိုဟို3.3ွားမယ်အသေးအတိုင်းမပြောတော့ဘူးနော်ဟုတ်ပြီနော်အဲ့ main step မှာ node နဲ့ angular ကြောင့်ဒါပေမဲ့ဘာလို့ကျွန်တော်အသေးအတိုင်းတရားပြောပြအောင်မလဲဆိုတော့ mongodb ကိုအသုံးပြုဖို့နဲ့ express.js ကိုတွက်ဖက်အသုံးပြုဖို့ပြောပြမယ်ဒါလည်းကျွန်တော်လိုအပ်တဲ့အပိုင်းတော့ကိုပဲကျွန်တော်ပြောမှာကျွန်တော်ကဒီတင်ကန်းစာတွေမှာကျွန်တော်ဘာလို့အာရုံထားမလဲဆိုတော့လေသင်ခန်းစာတွေထက်ဆိုင်ဒီကောင်လေးတော့ကျွန်တော်သင်ခန်းစာအနေနဲ့သင်ရအောင်ပါလေနော်သင်ခန်းစာတွေထက်ဆိုင်ကျွန်တော်ကဒီ project ဒီ series မှာကျွန်တော် project လေးတွေလုပ်သွားမှာ single small project တကယ် angular ရယ် node ရယ် express.js ရယ် mongodb ရယ်ချိန်ပြီးတော့ project လေးတွေဖြစ်အောင်အသေးလေးတွေကတစ်ဆင့်တစ်ဖြည်းဖြည်းကြီးကြီးတစ်ဖြည်းဖြည်းလေးနှက်သွားပြီးနောက်ဆုံးကျွန်တော်တို့က all in one technical project ဆိုပြီးတော့ကျွန်တော်တို့ရဲ့ brand name မှာ website ကလေဟိုကြည့်ရင်တော့ရိုးရိုးရှင်းရှင်းပဲတာဒါပေမဲ့တကယ် membership system လေးAdmin panel မှာတော်တော်ကြီးကိုရှုပ်တယ်ကျွန်တော်ရေးထားတယ်နော်အဲ့ system တစ်ခုလုံးကိုကျွန်တော်ပြန်ပြီးတော့ဟိုဥစ္စာပြန်ရေးမယ်ပါလေအမ်ဘာလဲပြန်ရေးမလဲဆိုတော့ဒီ node.js နဲ့ပြန်ရေးမယ်ကျွန်တော်တရားဟို node.js နဲ့တစ်ခေါက်ရေးသေးတယ်ကျွန်တော်တို့ဟိုနောက်ဆုံးနောက်ပိုင်းကျတော့ server client မှာမအောင်မြင်မှုကြောင့်ကျွန်တော် laravel နဲ့ပြန်ပြောင်းထားတယ်နော်ကျွန်တော်ဒီ website ကိုအခုသင်္ကန်းတာအနေနဲ့ကျွန်တော် all in one technical project ဆိုပြီး small project လေးတွေလေ့လာမယ်ကျွန်တော်5ခု6ခုလောက်ပေါ့ဗျာเนาะ small project လေးတိစောက်ပြီးွားမိဆိုရင် technique တွေကို join ွားရည်ဒီ minister technique တွေအားလုံး join ွားရင်ကျွန်တော် all in one technique တွေအားလုံးပါဝင်အသုံးပြုရတယ် project အကြီးတစ်ခုတိစောက်မယ်၎င်း project အကြီးရကျွန်တော်တို့ဒီ website ကိုတိစောက်ပါမယ်เนาะ sandigora.org ကို node.js နဲ့တိစောက်မယ်ပြီးရင်ကျွန်တော်က publishing mode ကြောင်း publishing mode ကြောင်းလေ့လာမယ်ကျွန်တော်သင်ခဲ့ပြီးလေ့လာခဲ့ပြီးရဲ့အဲ့ဒီ all one project ကြီးကိုစာအောင်မှာဘယ်လိုတင်မလဲ user တွေကိုဘယ်လိုဟိုအသုံးပြုနိုင်အောင်ဘယ်လိုကျွန်တော်တို့က publishing လုပ်မလဲဆိုတာကိုအဲ့ဒါကိုလေ့လာသွားမယ်အဲ့တော့ minister မှာကျွန်တော်တို့လေ့လာကြရများတယ်စိတ်ဝင်စားဖို့လည်းအကောင်းအရင်များတယ်အဓိကလက်တွေ့တွေကျွန်တော်တို့ကအများကြီးလုပ်ပြီးလေ့လာသွားမှာနော်တခုတော့ရှိရဲ့ minister သင်ခန်းစာကိုမလေ့လာခဲ့မိဆိုတော့ဘာတက်ထားရမလဲဆိုတော့အဲ့ဒီကျွန်တော်တို့ရဲ့ node.js နဲ့ angular.js ကိုတော့မဖြစ်မနေတက်ထားရမှာဒါအကြောင်းကျွန်တော်နည်းနည်းမှရှင်းပြမှာမဟုတ်ဘူးပြောနည်းနည်းမှလည်းအားနာမှာမဟုတ်ဘူးနော်အော်မရှင်းပြခဲ့လို့ဆိုပြီးတော့အဲမိတ်ဆွေတို့ကကျွန်တော်ရှင်းပြမကောင်းလို့ထင်ကျေးဇူးပြုပြီး Angular JS နဲ့Node JS တီးတန်သင်ခန်းစာတွေကိုသွားပြီးတော့လေ့လာထားပါလိမ့်နော်အာနောက်တစ်ချက်ကဒီကျွန်တော်တို့ကအသွားအလာနဲ့ဗာနဲ့ပတ်တယ်လေမိတ်ဆွေတို့ကဟိုကျွန်တော်ကတော့တအားလွယ်တအားကောင်းတယ်လို့မိတ်ဆွေတို့ပြောတယ်ဒါပေမဲ့မိတ်ဆွေတို့ကတော့ခံစားမိခြင်းမှာခံစားမိဘာလို့တော့မိတ်ဆွေက language ကိုမကျွမ်းကျင်နေတဲ့အတွက်ကြောင့် technique တွေကိုမကျွမ်းကျင်နေတဲ့အတွက်ကြောင့်ဟိုလိုလဲတွေ့မြအားလုံးကလေ့လာကြရတယ်မှတ်စရာတွေရှိရှိဖြစ်နေတော့အုံနှုတ်ချောက်တာပဲရှိအောင်ဒါပေမဲ့အော်အဲ့အုံနှုတ်6ခန်းနေပဲအားလုံးမိတ်ဆွေတို့သဘောပေါက်လာမယ်လေးလေးနက်နက်နားလည်လာမယ်ဒီအချိန်ကျရင်တော့မိတ်ဆွေတို့ language တစ်ခုရဲ့ value ကိုကောင်းကောင်းခံစားမိလာလိမ့်မယ်လေနော်အဲ့တော့ဆက်စင်ကျွန်တော်အလုပ်လုပ်သွားမယ် small project လေးရဲ့ all in one project ပဲပေါ့ဗျာနော်အဲ့ဒီတင်ကန်းတာတော့ကျွန်တော်ကဒီ introduction နဲ့ပတ်သက်ပြီးသွားလိုက်တာနောက်တင်ကန်းတာမှာကျွန်တော်project number 1 နံပါတ် 1 ဒီ mongodb နဲ့express.js ကိုလေ့လာမယ်ပြီးရင် project number 1ကိုတွားကြမယ်နော်